အားလုံးပဲမင်္ဂလာပါရှင်။လင်းဗီလောမပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့လွယ်ကူရွှေရှင်းပြီးလောက်ရတာလည်းအရန်လွယ်တဲ့ပဲကြာစံကြော်နီးကိုဝေမျှပေးသွားမှာဖြစ်ပါရစေ။ပဲကြာစံစကြော်ဖို့အတွက်ဒဲဦးထဲမှာစီနှင်းငယ်ထည့်ပါမယ်။စီပူလာရင်ဓာပြရိုက်ထားတဲ့ကျက်သွန်ဖြူကိုထည့်ပါမယ်။ကျက်သွန်ဖြူနဲ့မွေးလာပြီဆိုရင်စားနှဲငယ်ကိုထည့်ပါမယ်။ပစုံကိုထည့်ပါမယ်။ကိုကြိုက်နှစ်သက်တဲ့အသားကိုထည့်နိုင်ပါတယ်။ပစုံကိုအိုးထဲမှာခဏလှော်ပြီးပစုံတွေကျက်လာအောင်အတွက်အဖုံးခဏအုပ်ထားပါမယ်။ပစုံကျက်လာပြီဆိုရင်ရေစိမ်ထားတဲ့မှုကြောက်ကိုထည့်ပါမယ်။မှုကြောက်မထည့်လေရပါတယ်။ကိုတိုင်းနဲ့တက်သလိုထည့်နိုင်ပါတယ်။ကျမသုံးတဲ့မှုကြောက်ကနူးညံ့တဲ့အတွက်ကြောင့်အကြာကြီးချက်ဖို့မလိုအပ်ပါဘူး။မှုကြောက်ကိုဒဲဦးထဲမှာခဏလှော်ပြီးရေစိမ်ထားတဲ့ပေးကြစံကိုထည့်ပါမယ်။ပေးကြစံလေးကြက်အောင်အတွက်ရေအနည်းငယ်ထည့်ပါမယ်။အရသာအတွက်ပန်းရောင်စားကိုထည့်ပါမယ်။ပေးကြစံတွေအနုမြင်အောင်အတွက်အဖုံးအုပ်ပြီးတည်ထားပါမယ်။ရေထည့်ပြီးတောင်းလောင်ကြမှာပေးကြစံလေးအိုးအောက်ချေမှာမကက်စေရန်အတွက်စပြီးမှွေပေးပါမယ်။အရွက်စားထည့်ပါမယ်ပထမဦးဆုံးကျက်သွန်ဤကိုမထူမပါလှီးပြီးထည့်ပါမယ်ပပလှီးထားတဲ့မုံလောင်ဥဤကိုထည့်ပါမယ်ကြမ်းကြမ်းလှီးထားတဲ့ဂေါ်ဗီတုတ်ကိုထည့်ပါမယ်အရသာအတွက်ပန်းရောင်စားနေငယ်ကိုထည့်ပါမယ်မြုပ်ကောင်းကိုဖြူထည့်ပါမယ်အရွက်နဲ့အရသာလေးထည့်ပြီးသွားရင်တမသွားအောင်မှွေပေးပါမယ်အရွက်တည်နဲ့ပေးကြစံကလုံးမီးတက်လာပြီးဆိုရင်အိုးတစ်ဖက်မှာဆုထားလိုက်ပါမယ်လွတ်နေတဲ့အိုးနေရာမှာစီအနှဲငယ်ထည့်ပြီးတော့ကြက်ဦးနှလုံးဒါမှမဟုတ်ရင်သုံးလုံးမိမိစိတ်ကြိုက်ထိန်နိုင်ပါတယ်ကျဦးနဲ့ပေးကြစံကြော်ရီတမသွားအောင်အတွက်ရုံးဝင်ပေးလိုက်ပါမယ်ကျဦးနဲ့ပေးကြစံကြော်ရီရောလာပြီဆိုရင်အရသာမြည်ပါမယ်အရသာကကိုယ်စိတ်ကြိုက်ဖြစ်ပြီဆိုရင်တော့လွယ်ကူရွှေရှင်းတဲ့ပစုံပေးကြစံကြော်ကစားသုံးဖို့အတွက်အဆင်နှင့်ဖြစ်ပါပြီရှင်အားလုံးပဲအဆင်ပြေပြီးတော့စားကောင်းကြပါစေအဆုံးထိကြည့်ရှုပေးတဲ့တူတယောက်တင်ကြရင်ကိုကျေးဇူးအများကြီးတင်ပါတယ်အလုံးမဲစိတ်ချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းများစွာနဲ့ပြည့်စုံကြပါစေ။ကျမရဲ့ဗီဒီယိုတွေကိုကြားနေသက်သက်ဆိုလို့ရှိရင်တော့ Subscribe နဲ့ Notification နှိပ်ပြီးတော့လည်းအားပေးထားကြပါအောင်ရှင်။